အဲ့ဒါကိုကျွန်တော်ကအခုထောက်ပြခြင်းလာအလွန်အမတန်စိုးရိမ်ပါလေအလွန်အမတန်အထူးယူဆကြပါရာဂိုင်နှုံးနဲ့လူတိုင်းကျွန်တော်မြန်မာနိုင်ငံသူနိုင်ငံသားဒီတင်ချလူတိုင်းတော်တယ်ကျွန်တော်ပြောပြီးသားကမ္ဘာမှာမြန်မာနိုင်ငံចောင်းသားဒီတင်ချပြောမနေအတော်သလားမမင်းနဲ့တင်ချကောင်းနေမှာဖြတ်ကနေဖြတ်ကနေတွေ့တတ်တယ်တချို့ဆိုမိမတော်အတွက်နေပိုးတော်တော်သေးတယ်သူများနိုင်ငံနဲ့သူများနိုင်ငံမှာဒီကွန်ပျူတာနဲ့ဒီကယ်ကူလေတာနဲ့ကျွန်တော်တို့ကခေါင်းနဲ့အကုန်တွေ့တတ်တာတွေ့ကြည့်နိုင်ငံလူကြီးတဝက်တာဒီကေ positive ဖြစ်သွားရင်25တန်းအဲ့25တန်းကနေဘလောက်ရာဂန်နှုံးဒီဆေးရုံရောက်နိုင်လဲအောက်ဆီဂျင်ကျနိုင်လဲအဲ့ဒီအချိန်မှာအဲ့လောက်များတဲ့အောက်ဆီဂျင်လူတစ်ယောက်ကို2သိန်းခွဲဆေးရုံရောက်ရင်အဲ့2သိန်းခွဲတဲ့အောက်ဆီဂျင်ဘယ်မှာသက်ရှာမလဲဒီနိုင်ငံမှာတော့မရှိဘူးဆေးရုံရောက်လာတဲ့လူက2သိန်းခွဲအတွက်အောက်ဆီဂျင် UK နိုင်ငံမှာလည်းမပေးနိုင်ဘူးမရှိမှာမဖြစ်နိုင်ဘူးဘယ်မှာသက်ရှာမလဲဒီအောက်ဆီဂျင်ပြီးတော့အထူးသဖြင့်ဗန်ဒီလီတာလိုတဲ့လူတွေကအောက်ဆီဂျင်ကွန်ဆက်ရှင်အရမ်းများတာကျွန်တော်လိုက်တစ်ခုပါတော့ကျွန်တော်ရိုက်ပြဘူးတဲ့အောက်ဆီဂျင်သုံးတဲ့ဒီ liquid ဥကြီးတွေကရေတွေခဲပြီးတော့တခါတည်းကျွန်တော်တို့ကတစ်ချိန်လုံးတက်ပြအခုကျွန်တော်ဒီမနက်တော့တက်ပြခဲ့ရသေးတယ်အောက်ဆီဂျင်ဒါတော့ကျွန်တော်တို့ဆေးရုံမှာက covid blue ညာအခု၄ရောက်ပဲရောက်သေးတယ်၄ရောက်တော့အောက်ဆီဂျင်မနိုင်တော့ဘူးဘာဖြစ်လို့လဲဒီဗန်ဒီလီတာလူနာကအောက်ဆီဂျင်အရမ်းသုံးတာအဲ့တော့လူနာသိမ်းခွဲတာဆေးရုံရောက်အဲ့နာသိမ်းခွဲတဲ့အောက်ဆီဂျင်ပဲမှာလေရှိမှမရှိနဲ့ဖြစ်လည်းမဖြစ်နိုင်ဘူးအဲ့တော့ဓာတ်ရီကိုစဉ်းစားကြည့်လိုက်ရင်အလွန်အမတန်ဆိုအဲ့ဒါကို UK အစိုးရကသူများနဲ့တကွက်ကြုံမြင်နေသူကမ္ဘာကိုထုတ်ပြရတယ်သူပါလောက်ရမယ်မင်းတို့ပါလောက်ကြမယ်မင်းတို့ဆွေးနေကြသူလည်းသူနိုင်တာလုပ်ပြီးမှာပေါ့ကျွန်တော်ပြောတာသူတို့ချက်ချင်းဝင်ရောက်ကူညီတာမကူညီတာတဲ့သူတို့ကျွန်တော်တို့ပြည်သူတွေကိုအချက်လက်နဲ့အလတ်လုပ်ပေးလိုက်တာလာကူညီတာလာမယ်ဒါပေမဲ့ကျွန်တော်ပြောသူသူပြောတဲ့အတိုင်းနှစ်ပတ်အတွင်းမှာဖြစ်ဖို့နှစ်ပတ်အတွင်းမှာကာကွယ်ဆေးတော့မထိုးရသေးဘူးကာကွယ်ဆေးအခုတို့လည်းပြောနေတာပဲ NUG ကလည်းထိုးပေးမယ်ပြောနေတာပဲအခုဒီမစနိုင်သေးဘူးသူကုလသမဂ္ဂလည်းအခုဟန်ရေးပြင်နေတာပဲလာမယ်ဘယ်တော့လာမယ်ဘယ်သူမှမသိသေးဘူးနောက်တော့ကာကွယ်ဆေးမှာစထိုးတယ်ပဲထားအောင်ဒီနိုင်ငံတွေရဲ့ဥပမာအရ UK နိုင်ငံမှာတနေ့ကိုစထိုးတဲ့အချိန်ကလူ9000ကာကွယ်ဆေးထိုးမနေ့လို့ယူရတာအခုတဖြည်းဖြည်းနဲ့တသိန်းထိုးနိုင်တယ်ပြီးမှအခုဆိုရင်တနေ့အခုအနေထားတော့ဒါတော့တို့မှာ facility တွေနဲ့ဒီအားကစားယုံကြီးနေမှာအမြောက်အများတို့ mass လို့သုံးတယ်အမြောက်အများကာကွယ်ဆေးထိုးစင်တာတွေဖွင့်လာတော့တနေ့ကိုတသန်းမထိုးမိနိုင်ဘူးအဲ့တော့ဒီနေ့စထိုးရတော့တနေ့ကိုတသိန်းပဲထိုးနှစ်ပတ်ဆိုရင်လူတသန်းကျော်ပဲကာကွယ်ဆေးထိုးလို့ရအောင်ပါဒါ NUG လည်းထိုးမယ် UN လည်းထိုးမယ်ဒီဘက်ကျွန်မရှင်ကြီးများလည်းထိုးမယ်တို့အကုန်ထိုးမယ်ပြောကျွန်တော်ပြောတဲ့ခဏတော့နိုင်ငံရေးတွေခဏမေးတာတို့လည်းထိုးပြီးတော့မယ်တို့သုံးဖွဲ့လုံးတပြိုင်တည်းပြုံထိုးမယ်တနေ့ကိုကျွန်တော်တသန်းမထိုးမိနိုင်ဘူးမဖြစ်နိုင်ဘူးဒီနိုင်ငံမှာတော့မဖြစ်နိုင်ဘူးအလုံးစုံထုတ်မိနေလူသသိန်းလူသသိန်းဆယ်ရက်မှာတသန်း14ရက်ဆိုရင်တသန်း4သိန်းပဲအဲ့တော့ကျန်တဲ့လူတန်း40ကျော်50ဘယ်လိုလုပ်ကြမလဲမမီတော့ဘူးအဲ့ဒီတိုင်းကသူပြောတာမှန်ရင်ပေါ့မမှန်ပါသေးလို့ကျွန်တော်ဆူတောင်းတယ်နော်သူကတော့ဘယ်အချက်လက်ကိုမှီဟိုပြီးပြောလဲတော့ကျွန်တော်မသိဘူးသူတင်းနေမှာလဲဒီတိုင်းပြောနေ BBC မှာလဲလူတိုင်းဟာပြောနေတယ်မြန်မာနိုင်ငံလူကြီးဒီနှစ်ပတ်အတွင်းလူကြီးတစ်ဝက်ကကူးစက်နိုင်တယ် positive ဖြစ်နိုင်တယ်ကျောင်းနာကူးစက်နိုင်နေဆိုတာအလွန်အမတန်စိုးရိမ်စရာကောင်းတဲ့စိုးရိမ်ရေမှတ်တဲ့အမြင့်ဆုံးကိုရောက်နေတာအဲ့ဒီတော့ကျွန်တော်တို့ဒီသူပြောသလိုမျိုးမဖြစ်ရလေအောင်အထူးကူးစိုက်ပါဒါကြောင့်ကျွန်တော်အမြဲပြောနေတယ်ကျွန်တော်ဇူလိုင်9ရက်နေ့တည်းကပြောတယ်ကျွန်တော်ဒါမန်တဲ့တိုင်တက်ပြနေတာမဟုတ်ဘူးတွက်ချက်လို့ရတယ်တင်ချာနီးနဲ့အကုန်တွက်ချက်လို့ရနေပြီဘာတို့ data နဲ့ science ဆိုတာဒါအမှန်ကန်ကန်ပြီ။အဲ့ဒီ data နဲ့ science အနေနဲ့အခုဖြစ်နေတာမင်းကသမရဂျိုးဘိုင်ဒန်လည်းပြောတယ်။သမရဂျိုးဘိုင်ဒန်ကနောက်ဆုံးဒရင်းသာရှင်းလင်းပွဲပြီးကန်ဒီမှာပြန်မေးတဲ့မိန်းကုံတစ်ယောက်ကဒါကတော့သူတို့ကဟိုဘက်ကပါတီရဖြစ်ပုံများတယ်ခနဲ့ပြီးမိတာပေါ့။သမရဂျိုးဘိုင်ဒန်ရှူးရှဲဖြစ်သွားတယ်။ဒေါ်နဲ့မိုးနဲ့ပြန်ဖြေတယ်။သူထွက်ကန်ဒီမှာမေးလိုက်တယ်မိန်းကုံ။မင်းနဲ့မေးလာတော့ကမင်းပြောထားတယ်လေတဲ့။အတို့နိုင်ငံမှာ mass မလို့တော့ဘူး။မင်းအခုတခါပြောင်းပြန်ပြန်လေးပြန်ပြီးတော့မင်းအခုကမတ်ပြန်တက်ရမယ်ပြောတော့မင်းအစိုးရတရားလုပ်ပြီးနှစ်လအတွင်းမှာစကားဘလောင်းမလဲပြောလာပေါ့ဒီအဓိပ္ပာယ်နဲ့ဒိန်းတော့မေးလိုက်သူရှူးရှဲပြန်ပြေးတယ်မဟုတ်လေအဲ့ဒီတော့အနေထားတစ်မျိုးအခုက data variant လေ data variant ဖြစ်လာမှဘယ်သူကသိမှာလဲအခုဖြစ်တဲ့အခါကျတော့အခြေအနေအခြေခံရငါပြန်လောက်ရတာအဲ့ဒီအချိန်မှာကျွန်တော်တို့ UK အစိုးရကအရန်လဲတာကျွန်တော်ပြောအဲ့ပြပြောတာစကားဆိုတော့ wording သူကပြောတာပြီးသား UK အစိုးရက तू lockdown ဖြုတ်တဲ့နေ့တည်းကအချိန်မရွေးမလို့
ပိုးတွေတက်ကူမယ်မလို့အနေထိုင်နေကြောက်ဖြစ်လာမယ်လူတွေချင်းုံပြန်ရောက်လာမယ်ဖြစ်လိုက်သူအချိန်မျိုးလော်တော့ပြန်လို့မလို့သူစကားကြိုခံထားပြီးသားတမနာဂျိုးပိုင်နေကအဲ့ငားရဲ့နေကသူကဧပြီလအဲ့လိုပြောတာတရင်တော့ကအဲ့လိုထောက်တာဒါမဲ့ကျွန်တော်ဒါပြောနေတာနိုင်ငံရေးကစားတာမပြောချင်တာမဟုတ်ဘူးပြောချင်နေတာကတွက်ချက်လို့ရတယ်အခုအဲ့ဒီသတင်းကအမှန်ဆိုရင်ကျွန်တော်တို့အဲ့ဒါကိုအာရုံစိုက်ရမှာကျွန်တော်တို့ဒီတော်လိုင်းရေးနိုင်တာမနိုင်တာအဲ့ဒါတည်းခဏနေ ਉ ကာကွယ်စည်းလာတာမလာတာခဏနေ ਉ မမီတော့ဘူးဘာဖြစ်လို့လဲကျွန်တော်ပြောကျွန်တော်တွက်ပြသလိုတနေ့တဖန်မြန်မာပြည်လူကြီးတဖန်ကိုကာကွယ်စည်းထိုးဖို့ဆိုတော့လုံးဝမဖြစ်နိုင်ဘူး UK နိုင်ငံမှာတော့မဖြစ်နိုင်တာတဖန်ထိုးဖို့တော့မနေထိုးယူရမှာလူတဖန်ကာကွယ်စည်းထိုးဖို့ဆိုတာခလေးကစားတယ်လို့မဟုတ်ဘူးခင်ဗျစန်တာတွေအများကြီးဖွင့်ရမှာကာကွယ်စည်းတွေအကုန် ready ဖြစ်ရမှာလူတွေလည်းလာပြီးတန်းစီရမှာအများကြီးပြောစရာတွေရှိတယ်အခုလိုနေထားမှာအဲ့တော့လူဦးရေတဝက်ဆိုရင်25သန်းခင်ဗျ25သန်းကိုကျွန်တော်တို့ 0.1 ရာခိုင်နှုန်းဆိုရင်တော့တော်ကောင်းပါပြီ။ဘာဖြစ်လို့တန်း100ဆိုရင်တသန်းလေ။25သန်းဆိုတော့နှသိန်းွယ်ပေါ့။အဲ့တော့အထူးယူဆိုင်ပါ။ကျွန်တော်ဒါကိုပဲဒီနေ့ကတော့မန်းရှင်းလုပ်ခြင်းနဲ့အထူးယူဆိုင်ပါ။သူတို့ခရီးတွေပြနေကြတယ်ပြောနေကြတာကျွန်တော်ဘာသူမှအပြစ်မပြောဘူးဒါဘာသူမှလည်းကျွန်တော် criticism blame လည်းမလုပ်ချင်ဘူးသူတို့လုပ်เสียရှိတာသူတို့ပြောကြတယ်ဆိုကြတယ် NGO ကလည်းကြိုးစားတယ်ဒီဘက်ကျော်မိုင်ရှင်ကြီးကတော့ဥကကျွန်တော်တို့က3ဘွဲဖြစ်နေပြီလေအခုကကျော်မိုင်ရှင်ကြီးများကတစ်ဖွဲ့ဒီဘက်အဲ့ဒါကတော့ပြည်သူကလက်မခံဘူးပြည်သူလက်ခံတဲ့ကျွန်တော်တို့အစိုးရ NGO ဂျာနေတပ်ပါတီလို့ခေါ်တဲ့ UN UN နဲ့ UN က UNICEF တို့ပါလို့ဒီ3ဘွဲကနေအခုပြင်ဆင်နေပြီဒါမဲ့ပြင်းစင်နေတာကဘရော့ဆာပါလေအခုပြောတဲ့ပုံစံကနှစ်ပတ်အတွင်းလို့သူကပြောတယ်ဘာကြောင့်သူပြောလဲကျွန်တော်မသိဘူးသူဒီ UK နိုင်ငံအစိုးရကိုစားပြောတဲ့သံမတ်ကြီးပြောတာလေကုလသမဂ္ဂလုံခြုံရေးကောင်စီမှာသူကိုယ်တိုင်ကမ္မကထလုပ်ပြီးတော့မြန်မာနိုင်ငံအရေးပေါ်ဆွေးနွေးပွဲအလွတ်တော်ဆွေးနွေးပွဲမှာသူကိုယ်တိုင်ပြောရတဲ့စကားဘာဒေတာအချက်လက်ကိုကြည့်ပြီးသူပြောလဲတော့မသိဘူးဒါမဲ့အဲ့ဒီစကားရဲ့နောက်ဆက်တွဲဒီအလွန်အမတန်ဆိုးရိမ်စရာကြီးဒါကိုကျွန်တော်ဒီနေ့ချပြခြင်းတာပါအဲ့တော့ဘယ်လိုအကြောင်းအရာနဲ့ပဲဖြစ်ဖြစ်ကျွန်တော်တို့ဒီရင်ဆိုင်ရတော့မှာပဲရင်ဆိုင်မှုအကောင်ဆုံးနည်းဒီအထုကူဆိုင်ရမှာအထုကူဆိုင်ရမှာကျွန်တော်တို့အသွားအလာတွေအလွန်အမတန်စင်ကြေဖို့လိုအပ်ပြီဘာဖြစ်လို့လဲဆိုတော့ပြည်တွင်းမှာရှိတဲ့ပြည်သူကပူတည်ပါတယ်ဒါမဲ့ Facebook မှာဟိုလူကတင်ဒီလူကတင်အခုလို့စုပြီးတော့ဘဟု data အချက်လက်နဲ့မသိတဲ့အတွက်ကျွန်တော်တို့ကသတင်းမထုတ်ပြန်နိုင်တာဖြစ်တာပေါ့ဒီဘက်နိုင်ငံတွေမှာကသူတို့ကသတင်းအချက်လက်နဲ့ဒါလွတ်လပ်တဲ့သတင်းဖြန့်ရေရှိတဲ့အတွက်တကယ်စစ်လို့တကယ်ပေါ်ရင်သူတို့ကလိမ့်လို့လည်းမရပါဘူးဒီနိုင်ငံတွေမှာမီဒီယာတွေလည်းရှိတယ်အဓိကမီဒီယာကအရန်ရေးကြည့်တာအဲ့တော့ပွင့်လင်းမြင်သာမှုရှိတယ်တာဝန်ယူမှုရှိတယ်အဲ့တော့ကျွန်တော်တို့နိုင်ငံသူနိုင်ငံသားများမနေ့ကဒီကုလသမဂ္ဂဆွေးနွေးပွဲမှာနောက်ဆုံးပေါ့နော်အပိတ်ပေါ့ကျွန်တော်တော်စုစံလှလှဆိုပြောတာမမှီလိုက်ပါဘူးဒီကျွန်တော်ကရှင်ကောင်းဆောင်ပြောတဲ့အချိန်မှာစမှီတယ်ကျွန်တော်တရား YouTube ကို live လွှင့်ပို့ပါညာလို့တဲ့အချိန်ကျွန်တော်လွှင့်နေလွှင့်တော့သူကပြီးသွားပြီလေဒါပေမဲ့အပိတ်မှာသူပြောရပါတယ် conclusion ပေါ့နော်မနေ့ကသူပြောခွင့်ပေးတဲ့အချိန်မှာအဲ့အချိန်မှာတော်စုစံလှလှဆိုကတော့ line မရှိတော့ line ကြာသွားပြီပေါ့အမဒီကချင်ကောင်းဆောင်ပြောတဲ့စကားလေးကိုကျွန်တော်မျှဝေပေးခြင်းတယ်အဲ့ဒါလေအမှန်ပါကျွန်တော်လေဒီကိုဗစ်နဲ့ပတ်သက်ပြီး3-4ရက်ရှိပြီးအာရုံစိုက်ပြောနေတဲ့အတွက်ဒါပေမဲ့သူ့စကားကိုပဲကျွန်တော်ထပ်ပြီးတော့ကိုးကားပါရစေကုလမမကလူမြာကြီးစင်မြင့်ပေါ်မှာလုံခြုံရေးကောင်စီလူတာမတ်ကြီးများရှေ့မှာအလို့သဘောဆွေးနွေးပွဲတစ်ခုမှာမြန်မာနိုင်ငံပြည်သူများကိုစားကချင်ကောင်းဆောင်ပေါ့နော်ကချင်သူတို့အဖွဲ့တဖွဲ့ SCIP လာမသိဘူးအတွင်းဘူးပေါ့ခုနမရခက်တယ်ခင်ဗျာဒါပါတော့အဲ့ဒီကောင်းဆောင်ပေါ့ပြောတဲ့စကားပေါ့ဒါမလေးမစားဖြစ်ပြီးတော့နည်းနည်းမပြောတော့နိုင်တာမဟုတ်ပါဘူးကျွန်တော်ဒီနာမည်ဆိုရင်အမြဲတမ်းအမှတ်မှားတာဒါကြောင့်ကျွန်တော်အဲ့ဒီကချင်ကောင်းဆောင်ကိုလည်းတောင်းပန်ပါတယ်ဒီနာမည်ကိုကျွန်တော်မှားပြောမှာကိုလကုန်းအေးဘာကျွန်တော်နာမည်မှားမှာဆိုလို့နော်အဲ့ဒီကောင်းဆောင်ပြောရတဲ့စကားပေါ့ဒါကျွန်တော်တို့ပြည်သူများကိုတကယ်ထင်ရစေတာကဘာကြီးကိုသူကအသိပေးလိုက်တယ်။ငါတို့ပြည်သူတွေက
trust ပဲယုံကြည်မှုပဲယုံကြည်ခြင်းမရှိတာယုံကြည်မှုမရှိတာအရုပ်ပြည်သူတွေကလေဒီကြောင့်မှရှင်ကြီးများကိုမယုံကြည်တဲ့အတွက်ဒီကာကွယ်စည်းသူတို့လာထုတ်ပေးလာထုတ်ပေးရင်တော့ကာကွယ်စည်းမထိုးရလို့အသက်ဆုံးရှုံးရမယ်ဆိုရင်အသက်ဆုံးရှုံးမှုကိုရွေးကြတော့မှာအရုပ်ပြည်သူကအဲ့လောက်တိတော့စဉ်းစားနေပြီဆိုတော့ပြောရတဲ့စကား အလုံးမတကြီးကိုယ်ကိုယ်ကောင်းစေပါဘာ။ဒါပြည်သူများအားလုံးရဲ့ဆန္ဒကိုလည်းတကယ်ပေါ်စေတဲ့စကားလုံးပါ။ပြည်သူတွေကမင်းတို့အုပ်ချုပ်တော်ကိုလက်မခံတော့ဘူး။မင်းတို့အုပ်ချုပ်မဲ့အတူတူမင်းတို့ကိုဒုဒေါဟာမဲ့အတူတူမင်းတို့နဲ့ပူးပေါင်းဝါမဲ့အတူတူငါတို့အသက်တွေကိုပဲငါတို့စည်းမဲ့ဆိုတဲ့စစ်တပ်ကြီးတော်ဖြစ်နေပြီ။ ကဘာလို့ကျွန်တော်ပြောချင်တာဒါကုလသမဂ္ဂဆိုတာတန်ရေးတမန်ရေးစကားပါခင်ဗျာတန်ရေးတမန်ရေးစကားဆိုတာအဓိပ္ပာယ်အများကြီးရှိတယ်သူလည်းသိတယ်သူလည်းကောင်းဆောင်မယ်ဒါကချင်းကောင်းဆောင်မယ်ဒီအန်ဂျီဆိုရတဲ့သူပူတွဲလုံနေတာတော့ပညာတတ်ပါလူငယ်ပါလူလက်ပိုင်ပေါ့အလွန်အမတန်ကောင်းတဲ့စကားပါတကဘာလုံးကိုချပြတယ်မြန်မာနိုင်ငံပြည်သူများဟာဒီ ကျွန်မရှင်ကြီးများကိုဘလောက်တောင်မလိုလားနေဘူးတဲ့ဆိုရင်အခုချိန်မှာကိုဗစ်ပိုးကူးစက်နိုင်တယ်ကူးစက်နေတယ်ဒါမဲ့အဲ့ဒါကိုကာကွယ်နိုင်တဲ့ကိုဗစ်ပိုးကြောင့်မသေဆုံးနိုင်တဲ့အသံတည်းမရှိတဲ့ကာကွယ်ဆေးကိုသူတို့ကိုကယ်မဲ့အသက်ကယ်မဲ့ကယ်တင်ရှင်ကာကွယ်ဆေးကိုအဲ့ဒီကျွန်မရှင်ကြီးများလက်နဲ့ထိုးပေးရင်မယုံတဲ့အတွက် trust မရှိတဲ့အတွက်အသေးခံတော့မှာ ကျောင်းကနမင်းတို့နဲ့အတူတူနေမဲ့သူတေတော်မသည်အော်ကောင်းပြီဆိုတဲ့အဓိပ္ပာယ်ကြီးတက်ရောက်နေတယ်။ဒါအလွန်အမှန်ဝင်နေစရာကောင်းပါပါ။ဒီစကားလုံးကလေဒါကျွန်တော်ဒါကျွန်တော်ပြောနေတယ်လို့ပဲတမိုင်းမှာတကယ်ကမိတယ်မစကား။တနေ့တစ်ခါကျွန်တော်တို့မြန်မာနိုင်ငံတမိုင်းကိုကလေးတွေကိုသင်နေချင်းပါ။ဒီစကားလုံးကိုတမိုင်းပညာရှင်များထည့်ရေးပါ။ ကုလမကလို့အစည်းအဝေးတစ်ခုမှာဒါပြောသွားတဲ့စကားလုံးပါအဲ့တော့မြန်မာနိုင်ငံမှာမြန်မာနိုင်ငံပြည်သူပြည်သားများလက်ရှိအမှန်တကယ်ရင်ဆိုင်ခံစားနေရတာတကယ်ထင်ရှားတဲ့စကားလုံးပါခင်ဗျာ ကျွန်တော်လည်းနေ့တိုင်းပြောနေတဲ့တည်တယ်ကျွန်တော်ပြောမထွက်လို့မပြောတာတစ်ချက်နှစ်ချက်ဘယ်လိုပဲဖြစ်ဖြစ်ကာကွယ်စည်းထိုးကြပါစို့ပြီးကျွန်တော်နှီးမျိုးစုံနဲ့စီယုံပေးနေတာဒါမဲ့ trust မရှိတော့ဘူးဆိုတာအသေးစားပဲကျွန်တော်လည်းမရှိဘူးသူတို့လက်ထက်မှာသူတို့အုပ်ချုပ်တာခံမဲ့စားသူတို့ပေးတာအစားမဲ့စားသူတို့ကြွေးတာအစားတေဘူးတီတော်ဆုံးပြတယ်မနေ့ကဆိုရင်ကျွန်တော်လိုက်တခုမှာ ဒုတိယဝါကွန်မန့်ဝင်ရသူ့အမေလေးတဲ့65နှစ်အသက်ဈေးထိုးအောင်မယ်ဆိုလို့သူ့ကိုဈေးလာကောက်တဲ့အချိန်မှာမထိုးဘူးငါအသေးခံမယ်ဒီလူတွေနဲ့မပူပေါင်းဘူးဆိုပြီးတော့ပြောတယ်အမေလေးကျွန်တော်မင်းကပြောတာမိန်းကလေးတွေဆုံးဖြတ်ဘူးဒါတွေအားလုံးဒီအလွန်အမတန်ကြည်ကွဲစရာတွေပါမြန်မာနိုင်ငံသမိုင်းမှာတကယ်ကြီးမားတဲ့တန်ရတဲ့ချက်တွေပါအနာတရားတွေပါအဲ့တော့ အားရအောင်ကိုချစ်စင်ကျင်းသားလိုက်တဲ့အခါမှာလူသားများဖြစ်တဲ့လူသားများပေါ်စဉ်းစားကြဖို့ပဲလို့တော့တယ်ဒါကြောင့်ကျွန်တော်နိုင်ငံသူနိုင်ငံသားများကိုကျွန်တော်ပြောချင်တာကတော့အထူးကူဆိုင်ဖို့လိုရတယ်အမှန်ပဲအထူးကူဆိုင်ဖို့လိုရတယ်မဖြစ်ပါစေနဲ့လေကျွန်တော်ဆုတောင်းတယ်ကျွန်တော်စကားလည်းမဟုတ်ပါဘူးအဲ့တော့ ကျွန်တော်တို့ဒီအရာရာကျွန်တော်တို့ဒီမှာအားနေနေစေယုံလည်းမရှိဇမိုင်းဝန်ထမ်းတွေလည်းသူတို့နှိမ့်ဆက်ထားလို့မရှိဘူးသူမလည်းမလုပ်ပေးရောက်သေးခြင်းလည်းမရှိဇေဝါလည်းမရှိသူတို့ကလည်းယောဒီရောရဲလောက်ထားကျောင်းတွေဖွင့်ထားခဲ့အခုဆိုရင်လည်းဒီအတုပါခန္ဓာတွေကိုမသိကြအောင်ဆောင်ရွက်လူတွေပေးစုနေလူတွေကလည်းအကြောင်းမျိုးကြောင့်စုကြအောင်ဆိုတော့ဒါတော့
နိုင်ငံလူကြီးရဲ့တဝက်25သန်းလုံးပေါ်စစ်ဖြစ်နေတဲ့အနေအထားမှာကျွန်တော်တို့အထူးပြုဆဲဖို့လိုအပ်တယ်။အဲ့တော့ဘလသမကတော့သူ့လို့သူ့လို့တယ်အာဆီယံကလည်းသူ့အောင်သူပြောနေတယ်ဒါအလွတ်တဘောပြောနေတာပါ။အဲ့တော့ကျွန်တော်တို့အားလုံးကျွန်တော်ပြောသလိုပဲကာကွယ်ဆေးတွေအမြင့်ဆုံးရပြီကျွန်တော်တို့ယုံကြည်ရတော့ကျွန်တော်တို့ trust ရှိတော့ NUG အစိုးရကအမြင့်ဆုံးနိုင်ငံသူနိုင်ငံသားတွေကပခုံးပေါ်ကိုပြည်သူဆရာဝန်များပြည်သူကျမ်းမာရေးဝန်ထမ်းများကတစ်ဆင့်အမြန်ဆုံးထုတ်ပေးနိုင်တဲ့အနေအထားကိုအမြန်ဆုံးတတ်နိုင်ရင်မနှက်ဖြင့်ရပ်ပိုင်းအတွင်းအမြန်ဆုံးရပါစေလို့ကျွန်တော်ဆုတောင်းပေးလိုက်တယ်အားလုံးမင်္ဂလာပါရေတော်မူနိုင်ငံနိုင်ငံအားလုံးမင်္ဂလာပါတာဝန်စီအမြန်ဆုံးရဖို့အမျိုးကြီးအစိုးရကအမြန်ဆုံးထုတ်ပေးနိုင်ပါစေလို့ကျွန်တော်ဆုတောင်းပေးတယ်။ဒုနီလကောင်ကုလသမဂ္ဂကလည်းအမြန်ဆုံးဒုနီလကောင်အာဆီယံကလည်းအမြန်ဆုံးကာကွယ်ဆေးတွေလိုအပ်တဲ့အကူအညီတွေဘလို့ပဲဖြစ်ဖြစ်မရတာနဲ့ဆိုင်ရင်ရဖို့လိုအပ်တယ်။ကျွန်တော်တို့အမြန်ဆုံးရပါစေလို့ဆုတောင်းပေးတယ်။ပြီးတော့အမျိုးကြီးအစိုးရကလည်းမနေ့ကကုလသမဂ္ဂလူကြီးကောင်စီအလို့တဘောအစည်းအဝေးမှာအမျိုးကြီးအစိုးရရဲ့ဝန်ကြီးတော်စုစံလှလှဆိုးကိုရောက်ဝင်ပြည်တယ်ဆိုတဲ့ကကျွန်တော်တို့ကုလသမဂ္ဂမှာတော့ထွေထွေညီလာခံကြီးမှာစက်တင်ဘာလမှာမဲခွဲဆုပ်ဖြတ်မယ်ဆိုရင်တော့ energy အစိုးရဘက်ကဒီ credit ရှေ့ပေါ့နော်ခန့်အပ်မဲ့သာမတ်ကြီးအနိုင်ရဖို့ပါဘူးတည်ကြတဲ့တည်ကြလာတယ်ပြောချင်တာကတန်ရေးတမန်ရေးရကျွန်တော်တို့အောင်မြင်ဖို့ကတည်ကြတာတော့ရှိတယ်ကျွန်တော်တို့ energy အစိုးရတရားဝင်ပြည်သူအစိုးရပြည်သူတွေလူချင်းတဲ့သာမတ်ကြီးပြည်သူတွေခန့်ကျင်တဲ့ကုလသမဂ္ဂဆိုင်ရာမြန်မာသာမတ်ကြီးဦးကျော်မိုးထွန်းဒီစတေမာလာမှာမဲခွဲရင်ကြီးတရားကျွန်တော်ပြောသလိုနိုင်ဖို့ကမနေ့ကဒီလုံရဲကောင်စီဒီအလို့တဘောဆွေးနွေးပွဲမှာပြောတဲ့သာမတ်တွေအားလုံးဒီကျွန်တော်ဆက်ကျင်ကပ်ကွက်တာတယောက်မှမတွေ့ပါဘူးအကုန်လုံးထောက်ခံပြီးပြောတာအထူးသဖြင့်အာဆီယံနိုင်ငံတွေမှာအကုန်ထောက်ခံပြောတာပါငနေလေးပဲဒီရန်နံကပြောဒါပေမဲ့သူတို့လည်းထောက်ခံတဲ့ဘက်ကပဲပြောသွားတာအဲ့တော့ကျွန်တော်တို့ဒီအဲ့ဒီကိစ္စမှာတော့အခြေအနေအရန်ကောင်းတယ်နိုင်ငံရေးရပိုင်ရေးတမန်ရေးရနိုင်ငံတကာဆက်ဆံရေးရနိုင်ငံတကာမှာပြောဆိုဆက်ဆံနေတဲ့ကျွန်တော်တို့ဝန်ကြီးကျွန်တော်တို့ရဲ့ကချင်ကောင်းဆောင်တို့လည်းကမ္ဘာဒီကောင်းဆောင်များနဲ့တန်းတူပြောဆိုဆွေးနွေးနိုင်တယ်ဒါဒီအားလုံးကိုကြည့်ပြီးကျွန်တော်တို့ဒီနိုင်ငံရေးရကောတန်ရေးတမန်ရေးရကောကျွန်တော်တို့ပြည်သူတွေကနိုင်ဖို့ပါပေးကြတာလို့ပဲဒါပေမဲ့အဲ့ဒီမတိုင်ခင်လေးမှာဒီသူတို့ပြောသလိုဒီနံပါတ်အတွင်းမှာကျွန်တော်တို့အထူးပြုဆိုင်ဖို့ကြောကြလို့ရင်အားလုံးမကြမ်းမမာတဲ့လူများအများဆုံးကြမ်းမာပါစေ။အောက်ဆီဂျင်ရှူနေရတဲ့သူများလည်းအများဆုံးအောက်ဆီဂျင်ဖြုတ်နိုင်ပြီးအောက်ဆီဂျင်ကိုဘယ်လိုပဲဖြစ်ဖြစ်လိုအပ်ရင်လိုအပ်သလိုရရှိကြပါစေ။ဆေးရုံတက်တဲ့လူများလည်းအများဆုံးဆေးရုံနဲ့ဆင်းနိုင်ကြပါစေ။ရေဘေးဒုက္ခရောက်နေတဲ့လူများအားလုံးလည်းအများဆုံးပြန်လည်ဆင်းပြေးကြပါစေ။ငလင်ဘေးခံစားရတဲ့လူများလည်းအများဆုံးပြန်လည်ဆင်းပြေးကြပါစေ။အငတ်ဘေးခံစားရတဲ့လူများလည်းအများဆုံးအကူအညီများရောက်လာပြီးဆင်းပြေးကြပါစေလို့ဆုတောင်းပေးလိုက်တယ်မိန့်ပါ